အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ခွေးချစ်တဲ့သူတွေအတွက်ခွေးလေးတွေရဲ့တစ္ဆာတရားဟာဘလောက်ကြောက်စရာကောင်းလောက်အောင်တစ္ဆာရှိလဲဆိုတာဂျပန်ပြည်ကတစ္ဆာရှင်ခွေးလေးဟာချီကိုဆိုတဲ့ခွေးဖြူလေးအကြောင်းဘုံသုဒ္ဓအနေနဲ့တင်ဆက်ပေးပါရစေစုံထီနားထောင်ကြည့်သွားပေးပါဦးခင်ဗျာခွေးကလေးဟာချီကိုဆိုတာကတော့ဂျပန်နိုင်ငံအိုဒါဒေမြို့1923ခုနှစ်မှာမွေးခဲ့တဲ့အာခီတာမျိုးရိုးခွေးဖြူအထီးကလေးတစ်ကောင်ပေါ့သူအသက်နှစ်လသားအရွယ်မှာတူချိုတက်ကလို့ဆိုင်ပြိုးရေးပါမောခယူအီနိုရဲ့အိမ်ပေါ်မှာခွေးယူမွေးကြတာခံခဲ့ရပါတယ်ပါမောခရဲ့အိမ်ကတော့တူချိုမျိုးတော်ရှီဘူယာမျိုးနယ်မှာပေါ့ပါမောခကြီးကကိုမားပါးကိုမားပါးနဲ့နေရှိဟာရမှာရှိတဲ့ဆိုင်ပြိုးရေးဌာနခွဲတယ်စီအမျက်အလုတ်ဆင်းရလေးရှိတယ်အလုတ်သွားတိုင်းလဲခွေးလေးဟာချီကိုကဘူတာယုံထိလိုက်ဖို့လာကြုံလောက်လေးရှိတယ်1925မေလ21ရက်ဟာချီကို18လအရွယ်မှာကန်ဆိုးမှုကြီးတခုဆဖြစ်လာပါတော့တယ်အဲ့ဒါကတော့ပါမောကယူအီနိုဟာအိမ်ပြန်မလာနိုင်ခဲ့တော့ပါဘူး။သူဟာနှလုံးရောဂါနဲ့တိုချိုတက္ကသိုလ်မှာပဲအလုပ်လုပ်ရင်းဆုံးမသွားခဲ့ပါလေ။ဒါကိုခွေးလေးဟာချီကိုမသိခဲ့ဘူးလေ။ဒီလိုနဲ့နောက်နေ့နဲ့နောက်9နှစ်လုံးတကောင်နဲ့တရက်မှမပြတ်မကွက်သူ့သခင်ရဲ့အပြန်လာကိုဘူတာယုံမှာပဲသွားသွားစောင့်နေခဲ့တယ်။နောက်ဆုံးတော့သူ့သခင်ရဲ့အပြန်လမ်းကိုလိုက်သွားခဲ့တဲ့1934မလအထိပေါ့။ဟာချီကိုကိုပါမောခရဲ့အပေါင်းအသင်းဆွေမျိုးတွေကခေါ်ထားခဲ့ပေမဲ့လေ။အချိန်မှန်တခင်ကိုဘူတာယုံမှာသွားချိုနေရမယ်ခွေးလေးရဲ့တစ္ဆာတရားကိုတော့ဘာတွေကမှတားဆီးလို့မရနိုင်ခဲ့ပါဘူး။ဟာချီကိုရဲ့တစ္ဆာတရားကြီးမားလာမှုကဂျပန်နိုင်ငံတစ်ခုလုံးကိုအံ့ဩတုံ့လုပ်စေခဲ့တယ်။ဒါအပြင်ခွေးလေးရဲ့ပုံလူချေရုပ်တူကိုပါရှိဘူရဘူတာယုံမှာထားပေးခဲ့ပါတယ်။သူ့ရဲ့တစ္ဆာတရားကိုအတိမတ်ပြုတဲ့အနေနဲ့ပေါ့။သူ့ရဲ့တည်ဆုံသွားတဲ့ခန္ဓာကိုယ်လေးကိုတော့မြေမြုပ်ပစ်တာမဟုတ်ပဲတူချိုမျိုးအမှုပညာပြတိုင်းမှာတေချာတင်ထားတုံးပါပဲ။ကျွန်တော်တို့မြန်မာနိုင်ငံကခွေးလေးတွေဟာလေဟာချီကိုလိုသစ္စာရှိကြပြီးတခင်အပေါ်ကာကွယ်ပေးတဲ့ခွေးမျိုးစိတ်လေးတွေများစွာရှိတာကြောင့်ခွေးချစ်သူတွေအနေနဲ့ဒီဗီဒီယိုလေးကိုကြည့်ရှုပြီးခွေးလေးတွေရဲ့သစ္စာရှိမှုကိုခံစားမိလိမ့်မယ်လို့မျှော်လင့်မိပါတယ်အဆုံးထိကြည့်သွားမိတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်